မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူဒ္ဓဖြစ်မျှဝေပေးချင်တာကတော့ကားတွေကိုကီလိုအလိုက်စစ်ဆေးခြင်းနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူဒ္ဓဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်လွယ်ဆုံးပြောမယ်ဆိုရင်တော့ maintenance job ပဲဖြစ်ပါတယ်ကားတွေကပုံမှန်စစ်ဆေးပြုပြင်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ပြတ်မှပြင်နေဆိုရင်တော့ကုန်ကျစရိတ်ကပိုပြီးတော့ကြီးသွားနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ကားတွေကိုသတ်မှတ်ထားတဲ့ကီလိုမှာသတ်မှတ်ထားတဲ့ maintenance တွေကိုပြုလုပ်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးမှာကတော့ကားတွေကိုကီလိုအလိုက်စစ်ဆေးခြင်းနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူဒ္ဓဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်ကားတွေကိုကီလိုအလိုက်စစ်ဆေးတဲ့အခါမှာတော့စစ်ဆေးမဲ့အပိုင်းတွေကတော့အများကြီးပဲရှိပါတယ်နံပါတ်1အနေနဲ့ကတော့ကီလို9000နဲ့ကီလို8000ကြားမှာစစ်ဆေးမှုပဲဖြစ်ပါတယ်ကီလို9000နဲ့ကီလို8000ကြားမှာဆိုရင်တော့ engine wine filter နဲ့ diesel filter တွေကိုလဲလှယ်ပေးရမှာပဲဖြစ်ပါတယ် engine wine ကိုလည်းပုံမှန်လဲလှယ်ပေးရမယ်ကီလို9000တချို့ကတော့ကီလို8000လောက်ပြီးပါတယ်ဒါကြောင့်မို့ကီလို9000နဲ့ကီလို8000ကြားမှာ engine wine နေနဲ့ engine wine filter ကိုစစ်ဆေးလဲလှယ်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်ဒါအပြင် diesel ကားတွေမှာဆိုလို့ရှိရင်တော့ diesel filter ကိုလည်းလဲလှယ်ပေးတင်တာပဲဖြစ်ပါတယ်ဒါကတော့ကီလို9000နဲ့ကီလို8000ကြားမှာစစ်ဆေးပြုပြင်မှုပဲဖြစ်ပါတယ်နံပါတ်2အနေနဲ့ကတော့ကီလို1000မှာစစ်ဆေးပြုပြင်မှုပဲဖြစ်ပါတယ်ကီလို1000မှာစစ်ဆေးပြုပြင်မှုကတော့နံပါတ်1အနေနဲ့ကတော့ကားကို alignment ချိန်ပေးတင်တာပဲဖြစ်ပါတယ်နံပါတ်2အနေနဲ့ကတော့ alignment ချိန်ရင်းနဲ့အောက်ပိုင်းစစ်ပေးတင်တာပဲဖြစ်ပါတယ်နံပါတ်3အနေနဲ့ကတော့တာယာလေးပေါင်းတွေကိုလည်းစစ်ဆေးပေးတင်တာပဲဖြစ်ပါတယ်ကားကြီးက alignment မချိန်မှန်းနဲ့ဒီတိုင်းမောင်းပြီးတဲ့အခါမှာ alignment အောက်ပြီးတော့တာယာစားတာတွေကားမောင်းရတဲ့အခါမှာလည်းတတောင့်တတာမရှိတဲ့ပြဿနာကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ alignment ချိန်တင်တာပဲဖြစ်ပါတယ်ဒါအပြင်အောက်ပိုင်းစနစ်ကိုလည်းတခါတည်းစစ်ဆေးပေးတင်တာပဲဖြစ်ပါတယ်ဒါအပြင်တာယာလေးပေါင်းတွေကိုလည်းစစ်ဆေးပေးတင်တာပဲဖြစ်ပါတယ်လေးပေါင်းနည်းနေတဲ့အခါမှာစီလဲပိုစားတဲ့တာယာသက်တမ်းကိုလည်းတိုးစေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ကီလို1000မှာဆိုရင်တော့ alignment ချိန်မဲ့အောက်ပိုင်းစစ်မဲ့တာယာလေးပေါင်းတွေကိုစစ်ဆေးပေးတင်တာပဲဖြစ်ပါတယ်နံပါတ်3အနေနဲ့ကတော့ကီလို2000စစ်ဆေးပြုပြင်မှုပဲဖြစ်ပါတယ်ကီလို2000မှာဆိုရင်တော့အော်တိုဂီယာကားတွေမှာဆိုရင်အော်တိုဂျီကိုစစ်ဆေးပေးတင်တာပဲဖြစ်ပါတယ်အော်တိုဂျီကိုစစ်ဆေးပြီးတော့လဲလှယ်ပေးတင်တာပဲဖြစ်ပါတယ်အော်တိုဂျီကိုလည်းလဲမယ်ဒါအပြင် engine လေးစစ်ကိုလည်းစစ်ဆေးပေးတင်တာပဲဖြစ်ပါတယ် engine လေးစစ်တွေကိုလည်းစစ်ဆေးပြီးတော့လိုအပ်တယ်ဆိုရင်တော့လဲလှယ်ပေးတင်တာပဲဖြစ်ပါတယ်ပုံမှန်ဆိုရင်တော့ engine လေးစစ်တွေက engine wine လဲတဲ့အခါမှာပုံမှန်စစ်ဆေးပေးတင်တာပဲဖြစ်ပါတယ် engine wine လဲတဲ့အခါတိုင်း engine လေးစစ်တွေကိုစစ်မယ်ဖုံတွေရှိနေတယ်ဆိုရင်ဖုံတွေအမှုံတွေကိုလေနဲ့မှုတ်ထုတ်ပြီးတော့ပြန်ပြီးတော့သုံးမယ်တကယ်လို့မှကီလို2000ပြည့်ပြီဆိုရင်တော့ engine လေးစစ်တွေကိုလဲလှယ်ပေးတင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ကီလို2000ပြည့်တဲ့အခါမှာကတော့အော်တိုဂီယာကားတွေမှာအော်တိုဂျီကိုလည်းစစ်ဆေးမယ် engine လေးစစ်ကိုလည်းစစ်ဆေးမှာပဲဖြစ်ပါတယ်တကယ်လို့ကီလို2000မှာအော်တိုဂျီကိုလည်းမစစ်ဘူး engine လေးစစ်ကိုမစစ်ဖက်နဲ့စိုးကျိုးတွေကတော့များစွာကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်အော်တိုဂီယာမှာဆိုရင်တော့အော်တိုဂျီကအရန်ကိုအရေးပါပါတယ်အော်တိုဂျီကိုပုံမှန်လဲတဲ့ဆိုရင်တော့ဂီယာပေါက်ရဲ့သက်တမ်းကိုလည်းရှည်ကြာစေနိုင်တာပဲဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့အော်တိုဂျီကိုမလဲတဲ့အခါမှာဂီယာပေါက်ရဲ့သက်တမ်းကိုလည်းတိုးစေနိုင်လို့အင်ဂျင်လေးစစ်ကိုမလဲတဲ့အခါမှာလည်းအင်ဂျင်ရဲ့သက်တမ်းကိုတိုးစေနိုင်တာပဲဖြစ်ပါတယ်အင်ဂျင်ထဲကိုဖုံနေမုံနေဝင်သွားတဲ့အခါမှာအင်ဂျင်ရဲ့အတွင်းထဲမှာရှိနေတဲ့အစိတ်ပိုင်းတွေလည်းပျက်စီးစေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ကီလို2000မှာဆိုရင်တော့အော်တိုဂျီကိုလည်းစစ်မယ်အင်ဂျင်လေးစစ်ကိုလည်းစစ်ဆေးတင်တာပဲဖြစ်ပါတယ်နံပါတ်4အနေနဲ့ကတော့ကီလို9000စစ်ဆေးမှုပဲဖြစ်ပါတယ်ကီလို9000စစ်ဆေးမှုကတော့စစ်ဆေးရမယ့်အပိုင်းတွေကတော့အများကြီးပဲရှိပါတယ်နံပါတ်1အနေနဲ့ကတော့ aircon လေစစ်လို့ခေါ်တဲ့ cabin air filter ကိုစစ်ဆေးပြီးတော့လဲလှယ်ပေးတင်တာပဲဖြစ်ပါတယ်နံပါတ်2အနေနဲ့ကတော့တာယာကိုစစ်ဆေးမယ်တာယာတွေမှာဆိုရင်လည်းတာယာပန်းတွေကျန်သေးလားတာယာရဲ့သက်တမ်းတွေကရှိသေးလားတာယာကရောဘလန့်ညီသေးလားဆိုတာကိုစစ်ဆေးပေးတင်တာပဲဖြစ်ပါတယ်နံပါတ်3အနေနဲ့ကတော့ Dutch engine တွေမှာဆိုရင်ပလက်တွေကိုလည်းစစ်ဆေးပေးတင်တာပဲဖြစ်ပါတယ်နံပါတ်4အနေနဲ့ကတော့ brake စနစ်ကိုလည်းစစ်ဆေးပေးတင်တာပဲဖြစ်ပါတယ် brake pad တွေရောရှိသေးလား brake shoe တွေရောရှိသေးလား brake seat တွေရောရှိသေးလားဆိုတာကိုစစ်ဆေးပေးတင်တာပဲဖြစ်ပါတယ်နံပါတ်5အနေနဲ့ကတော့ engine coolant တွေကိုစစ်ဆေးပေးတင်တာပဲဖြစ်ပါတယ် engine coolant တွေကိုစစ်ဆေးလဲလှယ်ပေးတင်တာပဲဖြစ်ပါတယ်engine coolant တွေလဲတဲ့အခါမှာရေတိုင်ကြီးလို့ခေါ်တဲ့ radiator ကိုလည်းတစ်ခါတည်းဖြုတ်ပြီးတော့ဆေးပေးတင်တာပဲဖြစ်ပါတယ်ဒါမှသာ engine ရဲ့ cooling system ကကောင်းကောင်းအလုံးမှာပဲဖြစ်ပါတယ်နံပါတ်6အနေနဲ့ကတော့ power စီတွေကိုစစ်ဆေးပေးတင်တာပဲဖြစ်ပါတယ်CRN စနစ်မှာဆိုရင် hydraulic power CRN စနစ်က power စီကိုအသုံးပြုတာပဲဖြစ်ပါတယ်ဒါကြောင့်မို့ power စီတွေကိုစစ်ဆေးပေးတင်တာပဲဖြစ်ပါတယ်လိုအပ်တယ်ဆိုရင်တော့လဲလှယ်ပေးတင်တာပဲဖြစ်ပါတယ်နံပါတ်9အနေနဲ့ကတော့ wiper ရေကိုလည်းစစ်ဆေးပေးတင်တာပဲဖြစ်ပါတယ် wiper ရေမရှိဘူးဆိုရင် wiper အသုံးပြုတဲ့အခါမှာမှန်တွေကိုအစင်းရာထင်စေနိုင်တာပဲဖြစ်ပါတယ်
ဒါကြောင့်မို့ကီလို9000မှာဆိုရင်တော့ aircon 40လို့ခေါ်တဲ့ carbon air filter ကိုစစ်ဆေးမယ်စစ်ဆေးပြီးတော့လဲလှယ်မယ်နံပါတ်2ကတော့တာယာတွေကိုစစ်ဆေးမယ်တာယာပန်းတွေရှိမရှိစစ်ဆေးမယ်တာယာရဲ့လေပေါင်တွေလည်းစစ်ဆေးမယ်တာယာရဲ့တက်တန်းကိုလည်းစစ်ဆေးမယ်တာယာရဲ့ဘလန့်ကိုလည်းစစ်ဆေးပေးရမှာဖြစ်ပါတယ်နံပါတ်3အနေနဲ့ကတော့ Dusty engine တွေမှာ plug တွေကောင်းမကောင်းစစ်ဆေးပြီးတော့လဲလှယ်ပေးတင်တာပဲဖြစ်ပါတယ်နံပါတ်4အနေနဲ့ကတော့ brake စနစ်ကိုစစ်ဆေးပြီးတော့ brake pad တွေ brake shoe တွေရှိမရှိကိုစစ်ဆေးမယ်brake pad တွေ brake shoe တွေကသတ်မှတ်ထားတဲ့အထူမရှိတော့ဘူးဆိုရင်လဲလှယ်ပြီးမယ် brake shoe ကိုလည်းစစ်ဆေးပြီးတော့လဲလှယ်ပေးတင်တာပဲဖြစ်ပါတယ်နံပါတ်5အနေနဲ့ဆိုရင် engine ရဲ့ cooling system မှာအသုံးပြုတဲ့ engine coolant ကိုစစ်ဆေးပြီးတော့လဲလှယ်မယ်ဒီတိုင်ကြီးကိုလည်းဖြုတ်ပြီးတော့တခါတည်းဆေးတင်တာပဲဖြစ်ပါတယ်နံပါတ်6အနေနဲ့ power စီကိုလည်းစစ်ဆေးမယ်လိုအပ်တယ်ဆိုတော့ power စီကိုလည်းလဲပေးတင်တာပဲဖြစ်ပါတယ်ချို့ရဲ့ကားတွေမှာဆိုရင်တော့ power စီက power steering fluid ကိုလည်းသုံးပါတယ် ADF လို့ခေါ်တဲ့ automatic transmission fluid ကိုလည်းအသုံးပြုလို့ရတဲ့ကားတွေမှာဆိုရင်တော့ ADF ကိုသုံးလို့ရတာပဲဖြစ်ပါတယ်နံပါတ်9အနေနဲ့ကတော့ wiper ရေကိုစစ်ဆေးမယ်လိုအပ်တယ်ဆိုတော့ wiper ရေကိုလည်းဖြည့်မယ်တခါတည်း wiper တွေကိုလည်းစစ်ဆေးပေးတင်တာပဲဖြစ်ပါတယ်နံပါတ်5အနေနဲ့ကတော့ကီလို8000စစ်ဆေးမှုပဲဖြစ်ပါတယ်ကီလို8000စစ်ဆေးမှုကတော့ကားရဲ့အောက်ပိုင်းစနစ်တွေကိုဖြုတ်ပြီးတော့စစ်ဆေးတာပဲဖြစ်ပါတယ်ကားရဲ့အောက်ပိုင်းစနစ်တွေမှာဆိုလို့ရှိရင် shock absorber တွေပါမယ် coil spring တွေပါမယ် shock absorber ရဲ့သဲကာတွေပါမယ် bolt တွေပါမယ် ball joint တွေပါမယ်ဒါအပြင် wheel bearing လို့ခေါ်တဲ့ ball bearing တွေလည်းပါဝင်မှာပဲဖြစ်ပါတယ်အကုန်လုံးကိုစစ်ဆေးပေးတင်တာပဲဖြစ်ပါတယ်ဒါကတော့ကီလို8000မှာစစ်ဆေးမှုပဲဖြစ်ပါတယ်ခါလေးကြရင်အောက်ပိုင်းစနစ်ကမျက်လုံးအမြင်နဲ့စစ်တဲ့အခါမှာသူ့ရဲ့တကယ်ဖြစ်နေတဲ့ပြစ်ချက်ကိုလွယ်လွယ်ကူကူမသိရှိနိုင်ဘူးဥမာအနေနဲ့ရှော့ဘားတွေကောင်းမကောင်းဆိုရင်တော့ဖြုတ်စစ်မှာပဲသိရှိနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ကီလို8000မှာဆိုရင်တော့အောက်ပိုင်းစနစ်ကိုဖြုတ်ပြီးတော့စစ်ဆေးပေးတင်တာပဲဖြစ်ပါတယ်နံပါတ်6အနေနဲ့ကတော့ကီလို3သိန်းစစ်ဆေးမှုပဲဖြစ်ပါတယ်ကီလို3သိန်းစစ်ဆေးမှုကတော့အင်ဂျင်ပိုင်းမှာဆိုရင်တိုင်ပင်ဘတ်ကြိုးတွေကိုစစ်ဆေးမယ်စစ်ဆေးပြီးတော့လဲလှယ်မယ်ပုံမှန်ဆိုရင်တော့ကီလို3သိန်းမှာဆိုရင်တိုင်ပင်ဘတ်တွေကိုလဲလှယ်ပေးရမှာပဲဖြစ်ပါတယ်တိုင်ပင်ဘတ်ကြိုးပြတ်တဲ့အခါမှာအင်ဂျင်ကိုကြီးမားစွာထိခိုက်စေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့တိုင်ပင်ဘတ်ကြိုးတွေကိုဖြုတ်ပြီးစစ်ဆေးပြီးတော့လိုအပ်တယ်ဆိုရင်လဲလှယ်ပေးရမှာပဲဖြစ်ပါတယ်ပုံမှန်ဆိုရင်တော့တိုင်ပင်ဘတ်ကြိုးတွေကကီလို3သိန်းမှာဆိုရင်သူ့ရဲ့တိုင်ပင်ဘတ်ကြိုးရဲ့ဝမ်မြန်လိုက်ကကားရဲ့တိုင်ခွက်မှာလင်းတာပဲဖြစ်ပါတယ်တချို့ရဲ့ကားတွေမှာဆိုရင်တော့အဲ့ဒီဝမ်မြန်လိုက်မပါပါဘူးဒါကြောင့်မို့ဖြုတ်ပြီးတော့စစ်ဆေးပေးတင်တာပဲဖြစ်ပါတယ်နံပါတ်2အနေနဲ့ကတော့ပန်ကာကြိုးတွေကိုစစ်ဆေးပေးတင်တာပဲဖြစ်ပါတယ်ကားအင်ဂျင်ရဲ့ရှေ့မှာအသုံးပြုတဲ့ပန်ကာကြိုးတွေကအော်တာနီတာလို့ခေါ်တဲ့ဒိုင်နမိုတွေကိုလည်းလှည့်ပတ်ပေးတယ်ဝါတာပန်ပူရီတွေကိုလည်းလှည့်ပတ်ပေးတယ်ဒါအပြင် aircon compressor တွေကိုလည်းလှည့်ပတ်ပေးတယ် power steering pad တွေကိုလည်းလှည့်ပတ်ပေးတာဖြစ်ပါတယ်ဒါကြောင့်မို့ပန်ကာကြိုးလို့ခေါ်တဲ့ drive pad တွေကိုလည်းစစ်ဆေးပေးတင်တာပဲဖြစ်ပါတယ်ချို့ကတော့ fan pad လို့လည်းခေါ်ပါတယ်ဖန်ဘတ်တွေပြတ်တဲ့အခါမှာအဲ့ဒီစနစ်တွေကအလုံးမလုံးတဲ့အခါမှာအင်ဂျင်လဲထိုးရက်သွားနိုင်ပါတယ်။ aircon လည်းမအေးဘူး။ဒါအပြင် power steering pad အလုံးမလုံးတဲ့အခါမှာ steering လည်းလီးသွားမှာပဲဖြစ်ပါတယ်။နောက်ထပ်ကြီးကြီးမားမားပြစ်ချက်တစ်ခုကတော့ water pump အလုံးမလုံးတဲ့အခါမှာဆိုရင် engine overheat ဖြစ်နိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့ပန်ကာကြိုးတွေကိုစစ်ဆေးပေးတင်တာပဲဖြစ်ပါတယ်။နံပါတ်3အနေနဲ့ကတော့ရေလေအုံလို့ခေါ်တဲ့ water pump ကိုလည်းဖြုတ်ပြီးတော့စစ်ဆေးပေးတင်တာပဲဖြစ်ပါတယ်။ water pump တွေကလည်းကီလို3သိန်းမှာဆိုရင်တော့သူတို့ရဲ့တက်တန်းကကုန်ပါပြီဒါကြောင့်မို့ water pump တွေကိုလည်းဖြုတ်ပြီးစစ်ဆေးမယ်။ thermostat ကိုလည်းဖြုတ်ပြီးတော့စစ်ဆေးပေးတင်တာပဲဖြစ်ပါတယ်။လိုအပ်တယ်ဆိုရင်တော့ thermostat ကိုလည်းလင်းမယ်။ water pump ကိုလည်းလဲလှယ်ပေးတင်တာပဲဖြစ်ပါတယ်။ဒါကတော့ကီလို3သိန်းမှာစစ်ဆေးပြုပြင်မှုပဲဖြစ်ပါတယ်။ကားစီးရဲ့ maintenance ကတော့ကီလိုအလိုက်ကအရန်ကိုအရေးကြီးတာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုထပ်မံရှင်းပြခဲ့သလိုကားစီးကပုံမှန် maintenance မလုပ်တဲ့အခါမှာပြတ်သွားတယ်ဆိုရင်ပြုပြင်မှုကပိုပြီးတော့ကုန်ကျနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့နံပါတ်1အနေနဲ့ကီလို9000ကနေ8000ကြားစစ်ဆေးမှုမှာ engine wine filter နဲ့ diesel filter တွေကိုလဲလှယ်မယ်နံပါတ်2အနေနဲ့ကီလို1000မှာဆိုရင်ကားကိုလည်း alignment ချိန်မယ်အောက်ပိုင်းလဲစစ်မယ်တာယာလီပေါင်တွေကိုစစ်ဆေးပေးတင်တာဖြစ်ပါတယ်နံပါတ်3အနေနဲ့ကတော့ကီလို2000မှာဆိုရင်အော်တိုဂီယာကားတွေမှာအော်တိုစီလဲမယ်အင်ဂျင်လေးစစ်ကိုလည်းလဲလှယ်ပေးတင်တာပဲဖြစ်ပါတယ်နံပါတ်4အနေနဲ့ကီလို9000မှာဆိုရင်တော့ aircon လေးစစ်ကိုလည်းစစ်ဆေးမယ်စစ်ဆေးပြီးတော့လဲလှယ်မယ်ဒါအပြင် spark plug တွေကိုလည်းဖြုတ်ပြီးတော့စစ်ဆေးမယ်လိုအပ်တယ်ဆိုရင်လဲလှယ်မယ် brake စနစ်ကိုလည်းစစ်ဆေးမယ် brake pad တွေ brake shoe တွေကိုစစ်ဆေးမယ်လိုအပ်တယ်ဆိုရင်လဲလှယ်မယ် brake shoe ကိုလည်းစစ်ဆေးပေးတင်တာပဲဖြစ်ပါတယ်ဒါအပြင်တာယာတွေရဲ့တက်တန်းရှိမရှိတာယာပန်းတွေရှိမရှိတာယာတွေကအသုံးပြုလို့ရသေးလားတာယာတွေရဲ့ဘန်လန့်တွေကိုလည်းစစ်ဆေးပေးတင်တာပဲဖြစ်ပါတယ်ဒါအပြင်အင်ဂျင်ကန်ထဲမှာရှိနေတဲ့ fluid လို့ခေါ်တဲ့အရည်တွေကိုလည်းစစ်ဆေးပေးတင်တာပဲဖြစ်ပါတယ် power steering fluid တွေ wiper fluid တွေအစားရှိသည့်ဖြင့်အင်ဂျင်ကန်ထဲမှာရှိနေတဲ့စီဒီကိုစစ်ဆေးပေးတင်တာပဲဖြစ်ပါတယ်နံပါတ်5အနေနဲ့ကတော့ကီလို8000စစ်ဆေးမှုပဲဖြစ်ပါတယ်ကီလို8000စစ်ဆေးမှုကတော့အောက်ပိုင်းစနစ်ကိုဖြုတ်ပြီးတော့စစ်ဆေးပေးတင်တာပဲဖြစ်ပါတယ်နံပါတ်6ကတော့က
ကီလို3သိန်းစစ်ဆေးမှုပဲဖြစ်ပါတယ်ကီလို3သိန်းစစ်ဆေးမှုကတော့တိုင်ပင်ဘတ်ဂျိုးတွေကိုဖြုတ်ပြီးတော့စစ်ဆေးမယ်လဲလှယ်ပေးရမယ် driver လို့ခေါ်တဲ့ပန်ကာဂျိုးတွေကိုဖြုတ်ပြီးစစ်ဆေးမယ်လဲလှယ်ပေးရမှာဖြစ်ပါတယ်ဝါတာပန်တွေတာမိုဆက်တွေကိုဖြုတ်ပြီးစစ်ဆေးပြီးတော့လဲလှယ်ပေးတင်တာပဲဖြစ်ပါတယ်ဒါကတော့ကားတစ်စီးကိုကီလိုအလိုက်စစ်ဆေးပြုပြင်မှုတွေပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူရဖြစ်မျှဝေပေးခဲ့တာကတော့ကားတွေကိုကီလိုအလိုက်စစ်ဆေးပြုပြင်ခြင်းနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူရဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ